အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သက်တွေအားလုံးလည်းမင်္ဂလာပါခုနပဲ FIFA ကသူတို့ရဲ့တနစ်တာအကောင်းဆုံးစုကိုကြီးညာသွားတယ်ကြီးညာတဲ့အခါမှာ2021အတွက်အကောင်းဆုံးစုမှာဒါ Bayern Munich ရဲ့နာမည်ကျော် Superstar Robert Lewandowski ရတယ်တကယ်လဲထိုက်တိုက်တယ်ရတယ်ဒီစုစကြီးညာတဲ့ကျွန်တော်တွေးလိုက်ပြီဗျာဘာလို့လဲဆို Lewandowski ကစုတွေပါတယ်တိုင်နေဖြစ်နေ Messi နဲ့ Salah ကဆာလက်ဆိုရင်ပုံလေးပဲရှိပြီးတော့ Messi ကအိမ်နေရင်းဝစ်စားနေဆိုတည်တယ်ဒါကိုကြီးကြီးအဖြစ် Lewandowski ရမယ်ဆိုကျူတည်တယ်ဒါပေမဲ့ဒါ Lewandowski အတွက်ထိုက်တယ်လားဆိုတကယ်ထိုက်တယ်ဒါဘယ်လိုပြောမလဲပြီးခဲ့2020မှာလည်းတကယ်ကောင်းလို့2021မှာလည်းပြိုင်ပွဲရဲ့မှာကလပ်နဲ့နိုင်ငံလူရေးဆိုရင်သူက59ဂိုးသွင်းခဲ့ပြီးတော့59မို့69ဂိုးတဲ့69ဂိုးသွင်းခဲ့ပြီးတော့တကယ်ကိုစံချိန်တင်နိုင်ခဲ့သူလည်းဖြစ်တယ်ဆိုတော့ Robert Lewandowski အတွက်နောက်ထပ်မှတ်တမ်းကောင်းအကောင်းဆုံးစုကိုရရှိခဲ့တယ် FIFA ရဲ့အကောင်းဆုံးအာမြို့သမီးစုကိုဘာလီဘာဆိုနာအသင်းရဲ့တိုက်စစ်မှုအလစီယာပိုတဲလက်စ်ကရရှိခဲ့တယ်။ဒါပေမဲ့ထူးထူးခြားခြား FIFA အကောင်းဆုံးစုရတဲ့အမျိုးသမီးဟာဘာလွန်ဒေါ်လည်းရထားပေမဲ့ Free Pro ရွေးတဲ့အသင်းမှာတော့ထူးထူးခြားခြားအံ့အားသင့်ပွဲမပါလာခဲ့ဘူး။ပြီးတော့မှအကောင်းဆုံးဒါနီးပြစုကို Chelsea နီးပြ Thomas Tuchel ရပြီးတော့ Chelsea မြို့သမီးနီးပြအသင်း Emma Hay ကလည်းအကောင်းဆုံးမြို့သမီးအသင်းနီးပြစုကိုရတဲ့တဖက်မှာတော့ Edward Mendy ကအကောင်းဆုံးဂိုးသမားစုရရှိခဲ့ပြီးတော့ဒါ FIFA ကနေရွေးချယ်တဲ့အကောင်းဆုံး Twin Goal စုကို Eric Lamela ရဲ့ Twin Goal ကမြောက်လန်ဒန်ဒါဘီပွဲမှာ Twin နဲ့ Goal နဲ့ရရှိခဲ့တယ်ဆိုတော့ Lewandowski ဟာ Messi ကိုကြော်ပြီးတော့ပထမရခဲ့ပြီးတော့ Messi ကဒုတိယတဖက်က Mo Salah ကတတိယရတယ် Messi နေနဲ့6ကြိမ်ရထားတဲ့ record breaking ကနေ9ကြိမ်ဆန်းကြိမ်မတင်နိုင်ပေမဲ့ Robert Lewandowski တို့က2နှစ်ဆက်ရခဲ့တာလည်းဖြစ်တယ်တစ်ချိန်တည်းမှာပဲအကောင်းဆုံးစုအပြင်ဒါအထူး special စုနေတဲ့ Cristiano Ronaldo နဲ့နောက်ကနေဒါရဲ့တိုက်စစ်မှု Sinclair တို့ကဒါအကောင်းဆုံး special စုတွေကိုရရှိခဲ့တယ် Ronaldo နဲ့ Sinclair ရရှိခဲ့ဒါပေမဲ့သူကြတာက Free Pro ကရွေးချယ်တဲ့အသင်းမှာ3-3-4 formation ရွေးချယ်ပြီးတော့ controversy အများကြီးဖြစ်ခဲ့တယ်။ဘာကြောင့်လဲဆိုတော့တကယ်ကောင်းတဲ့ကစားသမားတွေပါဝင်ခွင့်ရတယ်ဆိုဥထားပါတော့ Mandy ကအကောင်းဆုံးကိုယ်သမားရပေမဲ့ Gianluigi Donnarumma က Free Pro ရဲ့အကောင်းဆုံးကိုယ်သမားပြီးတော့မှ Leonardo Bonucci, Ruben Dias နဲ့ David Alaba ကွင်းလယ်မှာ Kevin De Bruyne, Jorginho, Kanté ဖြစ်ပြီးတော့တိုက်စစ်ပိုင်းမှာ Lewandowski ရဲ့ Haaland ရဲ့ Messi ရဲ့ Ronaldo 4ယောက်တော့ဖြစ်တယ်။ဆိုတော့စဉ်းစားလို့မရဘူး။ဘာကြောင့်ဘလို့ရွေးလဲတော့မသိဘူး။ကျွန်တော်ပြောလို့ပေါ့ဒါဟာလန်ထက်ဆိုင်ရိုနယ်ဒိုနဲ့မက်ဆီရဲ့ဒါလေဝန်ဒေါစကီရဲ့ပိုဖြစ်တဲ့နေ။ဘာကြောင့်ဟာလန်ကိုသူတို့ရွေးလဲတော့မသိဘူး။ဟာလန်ထက်ဆိုင်ကျွန်တော်ဒါဆိုရင်ဘန်ဇီးမားပဲဖြစ်ဖြစ်ကီလီယန်အမ်ပတ်ပေးလို့တော့သဘောကျတယ်။ဒါ FIFA ကရွေးချယ်တဲ့အကောင်းဆုံးစုအပြင် FIFA Pro ဆိုတာကပြည်သက်တည်တည်သက်မဲပြီးတဲ့ရွေးချယ်တဲ့အစုပဲဖြစ်ပါတယ်။အမျိုးသမီးရွှေဘော်လုံးစုရောကမ္ဘာအကောင်းဆုံးစုရတဲ့သူက FIFA ရဲ့အကောင်းဆုံးအမျိုးသမီးသိဆိုမှာမပါဘူး။sorry စဉ်းစားလို့တော့မရဘူးအဲကြောင့်ဒီခါကျရင် Free Pro ကယူတာမျိုးကျွန်တော်ဘယ်တော့မှအထင်မကြီးမကြိုက်ဘူးဘာကြောင့်လဲဆိုတော့ Free Pro ကမဲများတဲ့လူရချီးပဲ less one ကောင်းတာမကောင်းတာပြီးခဲ့နှစ်ကဆိုရင်မန်ဝင်းနော်ယာရဲ့ကအကောင်းဆုံးကိုယ်သမားရတယ်ဒါပေမဲ့အကောင်းဆုံးအသင်းမှာကိုယ်သမားရတော့ Alisson Becker ဖြစ်တယ်ပြီးတော့2018တုန်းကဒါဒီဘောကော့ထရာကအကောင်းဆုံးကိုယ်သမားရပြီးတော့အကောင်းဆုံးကိုယ်သမားနေရာမှာဒီ FIFA Pro ရဲ့အကောင်းဆုံးအသင်းမှာဒီတစ်ဖက်ကဒါဗစ်ဒေဟဲရတယ်ပြောပြောချင်တာကဒီကိုယ်သမားတွေကောင်းတယ်ဒါပေမဲ့ပြောချင်တာကအကောင်းဆုံးကိုယ်သမားကအကောင်းဆုံးအသင်းမှာမပါတာကိုပြောပြတာဆိုတော့ပို့ပြီးရုပ်ပြက်သွားတာကဗျာဒီကမ္ဘာရွှေဘောလုံးရတဲ့ရွှေဘောလုံးစုရောကမ္ဘာအကောင်းဆုံးစုရတဲ့ Alessia Putelles ဆိုတဲ့ Barcelona တိုက်စင်မှုအမျိုးသမီးက FIFA Pro ရဲ့အကောင်းဆုံးအသင်းမှာမပါတဲ့အချက်ပဲအဲ့ဒါကတော့တကယ်ကိုဟာတာပဲအလုံးထိုက်တယ်နေဒါပေမဲ့ဟာလန်နေရာမှာကွင်းလယ်ကစားသမားတယောက်လောက်ထည့်မယ်ဖြစ်ဖြစ်ခံစီမှုတယောက်ယောက်ထည့်လိုက်ရင်ပို့ပြီးတော့ complete ဖြစ်သွားမယ်အစားအခု3-3-3ဆိုတဲ့ formation ကြီးကတော့ဒီတကယ်ကိုလူပြောများစရာပါဒါပြည့်တက်တည်ဘယ်လိုမြင်လဲကိုယ့်အမြင်လေးတွေကို comment မှာဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်ရီရိုဘုံအောင်ရမြည်